ကြောက်ရတယ်ဆိုတော့ဟိုသင်ကင်းမျိုးသူကရိုက်ထဲကျင်တာပေါ့တကယ်တမ်းကျကျွန်တော်တို့ကတရုတ်ကိုကြောက်เสียလဲအကြောင်းမရှိဘူးသူကပြန်ဖွင့်ကျင်တယ်ဆိုပြီးတော့လှုပ်လာလှုပ်လာ KN ရဲ့တဝက်ပြလိုက်ပိတ်တယ်ကွာကောင်းမင်္ဂလာပါဆရာမင်္ဂလာပါဘုရားအဲလှုပ်ပါအောင်ဆရာဒီဒီရက်ထဲဘာဒီဆရာကြီးတွေ့ရှိတာရှိထားတယ်ဟိုဒီရက်ထဲမှာပေါ့အခုတော်လိုင်းကြီးကာလာတွင်ထဲမှာဒါတရုတ်ပေါ့နော်တရုတ်ရဲ့ဝင်ရောက်ဆွတ်ဖက်မှုတွေကိုဒါကျွန်တော်နိုင်ငံအရေးကိုဟုတ်တယ်ပြီးတော့ဝင်ရောက်ဆွတ်ဖက်မှုတွေကိုကျွန်တော်တို့ပြည်သူတွေကလည်းမရှိတင်ခဲ့ပေါ့နော်ဟိုဒေါသဖြစ်တာပေါ့ဒေါသဖြစ်တယ်ဆိုတော့လူဘွားဝလာလူဘွားဝဟုတ်တယ်ခံစားရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီရှမ်းမြောက်တို့ KIA တို့ကျွန်တော်တို့တိုင်းတန်းတော်လိုင်းတစ်ဖွဲ့ကိုကျွန်တော်ဖီအားပေးပြီးတော့စစ်တပ်ဘက်ကနေမှပြောင်ပြောင်တင်းတင်းနဲ့ခုနတော့ရက်တည်နေတာเนาะဟောင်းဆက်လက်နဲ့ပစ္စည်းတွေထောက်ပံ့ပေးတာတွေဒါမျိုးတွေပေါ့เนาะကျွန်တော်တို့ဒေါ်လာရင်းရဲဘော်တွေကိုကျွန်တော်ဒါဟိုဘယ်လိုပြောမလဲဟိုတိုင်းသားစီလုံးညီညွတ်ဖို့ညီညွတ်ရေးဆိုပြီးတော့ကောင်းစင်နဲ့ပဲ pressure ပေးပြီးတော့စစ်မဖြစ်ဖို့ရက်တန်ဖို့ပေါ့เนาะဒါပေမဲ့လေတဲ့ကနေပြီးတော့ခုနလို last show တို့နောက် show တို့เนาะတနိုင်ငံလုံးဘုံကျဲနေတာပေါ့ဒါအဲကျွန်တော်မသိကြအောင်ဆောင်းနေတယ်เนาะကျွန်တော်မသိကြအောင်ဆောင်းနေတာပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီအခုမှမဟုတ်ဘူးဗျာတရုတ်ကကျွန်တော်တို့ဒီစစ်အာဏာရှင်ဟောင်တန်းချွေခစ်ခရေရမှာတန်းချွေခစ်ခရေရမှာကျွန်တော်တို့စီးပွားရေးဆိုရင်ဒါဟိုပေါ့ကချင်ပြည်နယ်ကကျွန်တော်မြစ်ဆုံစီမံကိန်းဟုတ်တယ်နေတော့ပြီးတော့အခုရခိုင်ပြည်နယ်ကြောက်ဖြူကြောက်ဖြူရေနဲ့စိတ်ကန်းနေเนาะတဘောတန်းဝေးပိုက်လိုင်းနေဟုတ်တယ်အဲ့ဒါတွေမှာလည်းခုနလိုပေါ်ပေါ်ပဲပဲနေတဲ့သူစာချုပ်ချုပ်ပြီးတော့ဒါထင်းသလိုစာချုပ်တွေอ่ะเนาะဘူးဒီအတာကြီးပဲเนาะဟုတ်တယ်ဟုတ်တယ်ဟိုထင်းသလိုလောက်ခဲ့တာပေါ့ဒါဟိုတန်းချွေတို့ဘာတို့ကလည်းခုနလိုလက်ပေးလိုက်ယူပုံစံမျိုးတွေနဲ့ဒါအခုမြေဆုံစီမံကိန်းရဲ့ဒါအကျိုးမြတ်ကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ပြည်သူလူထုအနေနဲ့20ရာခိုင်နှုန်းပဲရပြီးတော့ဘာသာခွန်20ရာခိုင်နှုန်းရ20ရာခိုင်နှုန်းပဲရတာပေါ့နော်နောက်တရုတ်ကကျွန်တော်သူက80ရာခိုင်နှုန်းရိုင်းကြနော်အဲ့ဒီမှာခုနအကျိုးဆောင် Asia World လို့ကုမ္ပဏီမျိုးကကျွန်တော်10ရာခိုင်နှုန်းဆိုတော့တော့ပါ Asia World ကပွဲစားအဆင့်လောက်ပဲရှိတာဒါပွဲစားကတော့10ရာခိုင်နှုန်းရပြီးကျွန်တော်တို့ဒီတို့အတွက်ကျွန်တော်20ရာခိုင်နှုန်းလို့မှာတော့အဲ့ဒါနဲ့ပဲခုနတိတ်ဆိတ်ဆိုးရမှာကျွန်တော်တို့2017မှာတခါရှင်းနာထားတာပေါ့ဒီစစ်ခေါင်းဆောင်တွေနဲ့ပဲဒါတရုတ်ဟိုပါတော့အစိုးရနေပြီးမှာခုနပေါ်ပေါ်ပဲပဲနဲ့ချိုချောင်လိုက်နှိုက်လို့ရတဲ့အခါကျတော့စစ်ခေါင်းဆောင်တွေဘက်ကပဲအခုလက်ရှိထဲထဲဝင်ဝင်ပါဝင်နေတာကိုတွေ့ရတာပေါ့အဲ့ဘောဆိုင်ဒါဒါတရုတ်ကပြားသီးလားဟိုကျွန်တော်နိုင်ငံအပေါ်မှာသူ့ရဲ့ဆက်ဆံရေးကသူကစီးပွားရေးသူနိုင်ငံစီးပွားဖြစ်ဖို့ပဲစဉ်းစားဟုတ်တယ်ဟုတ်ဒါကျွန်တော်နေဆက်ဘက်ဒီမှာနေရတဲ့ချိန်မှာလည်းအဲ့လိုပဲဒါအဲကျွန်တော်တ िश ူးမပြောလေဆက်သိပါတ िश ူးမပြောလေဟုတ်အဲ့ဒါတွေကိုဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဘက်ချမ်းမှာကျွန်တော်မြန်မာနိုင်ငံဘက်ချမ်းမှာမြင်ငားတယ်ဟုတ်ငားပြီးရင်အဲ့ဟာအတွက်ကိုသူကလာဆိုင်တယ်ဟုတ်ဆိုင်ပြီးတော့ဒါသူတို့ဘက်ကိုပြန်သွင်းတယ်ဟုတ်သူတို့နိုင်ငံဘက်ကိုပြန်သွင်းတာဟုတ်သူတို့နိုင်ငံမှာသူတို့မဆိုင်ဘူးဟုတ်အဲ့ပြီးရင်အဲ့ဟာအတွက်ကိုဒါဆိုင်ပြိုးတဲ့ဟာတွေပြီးရင်အဲခုနလိုလှုပ်သမားတွေဘာတွေဟာကြတော့ကျွန်တော်ဘက်ကဟာတွေငားဟုတ်အဲပြောရရင်အောက်ခြေသိမ်းအလုပ်တွေကိုကျွန်တော်ဘက်ကအဖွဲ့တွေကိုငားပြီးတော့လှုပ်ခိုင်းတာပေါ့နော်ပြီးတော့ဒါနောက်တစ်ခုဒါမြေရှားတထုဟုတ်တယ်မြေရှားတထုဆိုရင်ဒါတူတူပေါ်တဲ့ခါမှာတဲ့တူအရန်တူဓာတ်ပစ္စည်းရဲ့အရန်3ရတော့တဘောပတ်ဝန်းကျင်နဲ့အရန်ပစ္စည်းတာရေစီလာတဲ့အရန်ပစ္စည်းတာအဲ့ဒီဟာတူသူတို့နိုင်ငံမှာလည်းတူးလို့ရဟုတ်ရရတဲ့တည်းသူမတူးမတူးပဲနဲ့ကျွန်တော်တို့နိုင်ငံမှာပဲလာတူးနိုင်ငံမှာလူဘွားဝါပြီးရောလူဘွားဝါတာဆရာအဲ့လိုမျိုးလာတူးတယ်ပြီးတော့ဒီဟာတွေကိုကျွန်တော်တို့တွေဒါပိတ်ဆို့ဖို့လုပ်တဲ့ခါမှာစစ်ကောင်စီကဒါကိုသူကိုယ်တိုင်လက်ခံပြီးတော့ဒါခွင့်ပြုပေးထားတာဗောနော်အကျိုးတူလုပ်ထားတာအကျိုးတူဆိုရလဲကျွန်တော်တို့နိုင်ငံအတွက်ကခုနလိုရခိုင်နှုန်းနည်းနည်းပဲရှိတာဟုတ်တယ်ဟုတ်တယ်ပြီးရင်အဲ့ဒါအိတ်ကလည်းထဲတဲ့ဟာတွေကအများကြီးဟုတ်တယ်အဲ့လိုမျိုးပုံစံမျိုးနဲ့သူကလုပ်ထားတော့ကျွန်တော်နိုင်ငံကရှိမြတ်တည်ရန်စာဒအကုန်လုံးကိုသူများနိုင်ငံကိုဒါအာဏာရှင်ရပါတော့ခွင့်ပြုပေးနေရပါတော့အဲ့ကြတရုတ်ကအဲ့လိုဟာမျိုးအတွက်ပဲကျွန်တော်နိုင်ငံကိုဆက်ဆံဟုတ်တယ်အပြင်အဲ့ဥစ္စာတွေကတကယ်ပြောရင်အဲနိုင်ငံတည်ငြိမ်နေတဲ့အချိန်ကြမှာသူကလှုပ်လို့ရတယ်ဟုတ်တယ်လှုပ်လို့ရအဲ့ကြတော့အခုလိုမျိုးတိုက်ပွဲတွေဖြစ်လာပြီဆိုတဲ့အချိန်ကြမှာသူလှုပ်လို့အဆင်မပြေတော့ဟုတ်တယ်တို့ကျွန်တော်အဖွဲ့တွေကလည်းပြင်းတယ်လေဟုတ်တယ်ခုနီကယ်ဆက်ရုံနေပါသေးဆိုဒါကျွန်တော်တွေထိန်းလိုက်တယ်လေဟုတ်တယ်အဲ့လိုမျိုးတွေလှုပ်လိုက်တော့ကြတော့သူတို့ရဲ့လုံကွက်တွေသူတို့ရဲ့စီးပွားရေးတွေထိခိုက်လာတယ်ဆုံးရှုံးလာတယ်အဲပြီးတော့သူ့အနေနဲ့ကသူကအာဏာရှင်ဆက်ရှိမှသူကဖြစ်မှာဟုတ်တယ်ကျွန်တော်ပြည်သူအစိုးရတက်လာပြီဆိုရင်ဒါတွေကိုလက်ခံမှာမဟုတ်ဘူးသူသိတယ်ဟုတ်တယ်သူသိတယ်မင်းတရုတ်စာရေးလှုပ်တာဒါ80ရာခိုင်နှုန်းနဲ့20ရာခိုင်နှုန်းမရိုင်းဘူးလားကျွန်တော်ပြောတယ်အဲဆိုရောမင်း20ရာခိုင်နှုန်းငါတို့80ရာခိုင်နှုန်းဆိုတဲ့ဟာတွေဖြစ်လာနိုင်တယ်ဟုတ်တယ်ကျွန်တော်ຢာဒါပြည်သူအစိုးရတက်လာတဲ့ခါကြရင်ပေါ့နော်အဲနောက်ဆုံးဒါကျွန်တော်ခွင့်ပြုမှသူတို့လုံရမယ့်ဟာမျိုးတွေဒီကျွန်တော်တို့ကဒ
အာဆိုရပြိပင်တာမျိုးတွေလောက်လာနိုင်တယ်ဟုတ်တယ်အဲ့လိုမျိုးဆိုရင် तू လုံးဝခံစားနိုင်မှာမဟုတ်ဘူးအဲ့တော့ကျတော့ तू လိုချင်သလောက်လုံနိုင်ဖို့အဲ तू လုံချင်သလိုလုံနိုင်ဖို့အတွက်က तू ဆက်အာနာရှင်ရှိနေမှာဖြစ်ဟုတ်အဲ့တော့ဆက်အာနာရှင်ကိုတော့ तू ဆက်ရှိနေစေချင်ပြီးတော့တိုက်ပွဲတွေရပ်နားဖို့အတွက်ကိုကျတော့တော်လိုင်းတက်ဖွဲ့တွေကိုဖိအားလာပေးဟုတ်တယ်ဟုတ်တယ်အဲ့အဓိကဆိုင်ခုနပြောတဲ့အာဗာလေဟိုစစ်တပ်ကနေပြီးတော့ဒါကျွန်တော်တို့ဒါတော်လိုင်းတက်ဖွဲ့တွေတင်ထားတဲ့မြို့တွေကိုဘုံကျဲတာတွေပြည်သူတွေကိုတတ်ဖြတ်တာတွေเนาะအဲနေ့စဉ်နဲ့မျှလေကြောင်းတက်ခိုင်းမှုတွေလုပ်နေတာအိုးအိမ်ဆောက်ဦးအကုန်ပြက်စီးဒါမျိုးတွေကြတော့ဒေါင်းစားမမြင်ညောင်ဆောင်နေတယ်เนาะပြီးတော့အခုနားလိုမျိုးအဲ့လိုမျိုးလှုပ်လာလို့ပြန်ပြီးတော့လက်နက်ကင်ပြီးတိုက်ပွဲဝင်နေကြတဲ့တော်လိုင်းတက်ဖွဲ့တွေကိုကြတော့ငင်းငယ်ကြီးကိုလှူလာဖို့ပေါ့เนาะငင်းငယ်ကြီးအတွက်ဆွေးနွေးဖို့ငင်းငယ်ကြီးကိုရှေ့ရှုဖို့ဒီဒေသတွေတည်ငြိမ်ဖို့အတွက်ကိုဒီတိုက်ပွဲတွေမဖြစ်ဖို့လိုပါဆိုတဲ့ပုံစံမျိုးနဲ့ဖြီးအားတွေတောက်လျှောက်ပေးတယ်ပေါ့เนาะအဲ့တော့ဒီလိုမျိုးပုံစံမျိုးကဟိုးအရင်ကနေကဒါသူကလှုပ်လာခဲ့တဲ့ဟာပေါ့နော်အဲဒါကြောင့်ဘလို့ပဲဖြစ်ဖြစ်ကျွန်တော်နိုင်ငံကိုသူတို့ဆက်ဆံနေဆိုတဲ့ဟာကကောင်းတဲ့အရာတစ်ခုမှမပေါ့သူတို့နိုင်ငံကောင်းဖို့အတွက်ပဲပါကျွန်တော်တို့ပြည်သူလူထုအတွက်ဘာမှကောင်းကျိုးမရှိဘူးကောင်းကျိုးမရှိဘူးပေါ့နော်အဲဒါကြောင့်ဒီဥစ္စာကိုပြောင်ပြောင်နေနေပြန်ပြင်းရမှာဟုတ်တယ်ဟုတ်တယ်အဲ့မှာမှာခုနကျွန်တော်တို့လွှတ်တော်တွေပါနေတယ်မှာဆိုရေစစ်ဘိုလ်ချုပ်အဟောင်းနေပေါ့နော်အဟောင်းနေကနေပြီးတော့မေးတယ်တရုတ်နိုင်ငံအိန္ဒိချင်းနိုင်ငံအင်အားကြီးနိုင်ငံကြီးဖြစ်တယ်ပေါ့နော်ဖြစ်တဲ့အတွက်ကြောင့်ဒါကျောင်းနိုင်ငံကြောက်ရတယ်ဆိုတဲ့ပုံစံမျိုးဘာကြောင့်ကြောက်ရလဲဆိုတော့စိတ်ကောင်းကောင်းဟောင်းတယ်သူတို့မဟုတ်တဲ့လက်ပိလက်ယူတွေနဲ့ကုလီကူမာနဲ့စာချုပ်ထိုးထားတဲ့ဟာတွေကုလီကူမာလောက်ထားတဲ့ဟာတွေအပေါ်မှာကြတော့တာတရုတ်ကပဲတော့သွားပြီးဘောမားတယ်ဘောမားနေတော့လည်းသွားပြန်နော်ဘောမားတယ်ဖြစ်မျိုးအဲ့ဒါအောင်မှာခုနဟိုကျွန်တော်တို့ဟိုတော်လန်ရေးနဲ့ဟိုတော်လန်ပြည်သူတွေကိုဒီမက်ဆေ့မျိုးသူကကြောက်ရတယ်ဆိုတဲ့ဟိုတင်ကင်းမျိုးသူကရိုက်ထဲကျင်တာပေါ့တကယ်တမ်းကျကျွန်တော်တို့ကတရုတ်ကိုကြောက်เสียရလဲအကြောင်းမရှိဘူးပေါ့နော်။ဘာကြောင့်ကြောက်เสียရအကြောင်းမရှိဘူးလဲဆိုတော့ခုနကတော့တော်လည်းရဲဘော်တွေရတာခုနကဘိုးရှိရှေ့ဆက်ပြောသလိုတရုတ်ရဲ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်တဲ့နယ်မြေတွေကထိန်းချုပ်နိုင်ထိန်းချုပ်နိုင်ပြီဆိုရင်တော့မင်းဘယ်သူနဲ့စကားပြောမလဲ။ဟုတ်တယ်နော်။ဟုတ်အခုဆိုလဲလက်ရှိဘိုးကြီးကြီးလိုက်ဟိုရခိုင်မှာဟိုတိမ့်ဖို့ကြံတာမျိုးသုံးမျိုးပဲ။မျိုးသုံးမျိုးပဲကြံတာစစ်တွေရဲ့ကျွန်တော်တို့ကြောက်ကြောက်ရဲ့မန်းအောင်ဒါပဲကြံတော့တာပေါ့နော်ဘိုးကြီးဟုတ်အဲ့တော့အဲဒီလိုမျိုးဒါဖိအားပေးတဲ့ဟာတွေကအချို့နေရာတွေမှာတော့ကျွန်တော်ပြည်သူတွေကိုအဲနည်းနည်းငယ်လောက်တော့ဖိအားဖြစ်တာရှိတယ်တော်လိုင်းတပ်ဖွဲ့တွေလောကကရန်ခက်တာမျိုးတွေရှိတယ်ပေါ့နော်အဲမသိရင်ပဲကျွန်တော်တော်လိုင်းတပ်ဖွဲ့တွေကဒီစစ်ပွဲတွေကိုလိုလားပြီးတော့ကျွန်တော်ဘက်ကပဲတစ်ဖက်သက်ချနေတယ်ဆိုတဲ့ပုံစံမျိုးဖြစ်အောင်သာပုံဖော်ခြင်းတယ်အဲပြီးတော့နေဆက်ကိတ်တွေပိတ်လိုက်နေဆက်ကိတ်တွေပိတ်ဟုတ်တယ်နော်ပိတ်တယ်ပိတ်တယ်ဆိုတဲ့အချိန်မှာဒါပြည်သူလူထုပေါ်တော့နည်းနည်းများအချိုးတရမှုရှိတယ်ဘာလို့ကုံဒါကုံတယ်နေတဲ့ခါကအပြည့်သူဒေသခံတွေပေါ့နော်ဒေသခံတွေဒါတွေလောကကံရတာခက်တယ်အခုကြတော့သူကပြန်ဖွင့်နေတယ်ဆိုပြီးလှုပ်လာလှုပ်လာ KN ရဲ့တဝက်ပြလိုက်ပိတ်တယ်ကွာကောင်းတယ်အဲ့ဒါတဲ့ပဲနော်ဟုတ်တယ်မင်းဖွင့်နေတိုင်းဖွင့်မင်းပိတ်နေတိုင်းပိတ်ရအောင်ငါမင်းနိုင်ငံရဲ့ဟာမင်းလှုပ်နေတာလှုပ်ငါတို့နိုင်ငံဘက်ကဟာငါတို့ပိုင်ငါတို့လှုပ်ပြမယ်ဆိုပြီးဟုတ်တယ်ဟုတ်စစ်တပ်ကကျဲတော့ဖွင့်လေ KN ကပိတ်ထားတာမင်းဘာပြောမလဲဟုတ်တယ်မလားကျွန်တော်ပြီးပြီဒါအဲ့အဲ့ခါကျတော့အခုလေးတန်းနေပါလေပြောင်းလာတာမျိုးလေတည်လာနေရပြီပေါ့နော်အဲ့လိုပဲသူတို့ရဲ့အကျိုးစီးပွားကိုလုံးဝထိန်းချုပ်နိုင်တဲ့အဖွဲ့နဲ့ဒါသူကစကားပြောတာဟုတ်ဟုတ်အကျောင်းတာကိုတီးဖို့လို့လေပေါ့နော်ဟုတ်တယ်ပြီးတော့အဲ့လိုမျိုးဖြစ်ဖို့အတွက်ကလည်းအခုဆိုရင်ရဟိုင်းတို့တော်တော်များကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေရဲ့ထိန်းချုပ်မှုအောက်ကိုရောက်နေတယ်ဟုတ်တယ်ဟုတ်နေဆက်ဂိတ်တွေကုံသွေးရေးဟိုဟာတွေအဲ့အရာတွေကတော်တော်များများကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေအောက်ကိုရောက်နေတယ်ပေါ့နော်ပြီးတော့ဒီမြောက်ပိုင်းသုံးဘွဲ့မြောက်ပိုင်းသုံးဘွဲ့နဲ့သူပြောနေတာရှိမြောက်ပိုင်းသုံးဘွဲ့ကိုဖိအားပေးပြီးတော့ပေါ့နော်အာဟို10266ရင်စပါပြီဆိုရင်လည်းကသူကဒီဟာကိုဒါဖိအားပေးပြီးတော့ဒီတိုက်ပွဲတွေမဖြစ်ဖို့အတွက်ကိုဖိအားပေးလို့နေဟုတ်တယ်အဖွဲ့တွေကလည်းတဲ့ပဲချနေကြသူကလည်းသူလုံးစရာရှိတာဆက်လုံးနေကြခု TNL ဆိုရင်သူတို့တောက်လျှောက်ပြရားပေးတဲ့ TNL ဟုတ်တယ်ဟိုနေ့ကမှတင်တန်းဆင်းလိုက်တယ်အင်အား1000ကျော်ဟုတ်တယ်နော်လကားလုံးတယ်ဟုတ်တောက်စရာကြီးပေါ့နော်အင်အား1000ကျော်တက်ကြည့်စရာကြီး TNL အဖွဲ့ကြီးဒါအဖွဲ့ကြီးလို့ထားကြအဖွဲ့ကြီးအင်အား1000ကျော်တင်တန်းဆင်းတယ်အဲ့တော့ TNL လို့အဖွဲ့ကြီးတွေအများကြီးရှိသေးတယ်။ KIA ဘလော့စင်းလည်းမသိသေးဘူး။ A ဘလော့စင်းလည်းမသိသေးဘူး။ MNDA ဘလော့ရှိလည်းမသိသေးဘူး။တရားရမစူဆောင်းစရာအောင်မလို့ဘူး။မလို့ဘူး။ MNDA တောင်မှအခုကြည့်လိုက်အင်အားတောင်နဲ့ချီတယ်ပေါ့နော်။အဲ့ကြောင့်အခြားတော်လိုင်းတပ်ဖွဲ့ငယ်တွေအများကြီးရှိသေးတယ်။အဲ့တပ်ဖွဲ့တွေကလည်းဆရာကြီးဒီရက်ထဲမှာသင်တန်းဆင်းတဲ့ဟာတွေအများကြီးပဲ။ဟမ်အများကြီးပဲ။အဲ့တော့ကျတော့မင်းတို့ PR ပေးတဲ့ဟာငါတို့စီကိုဂရုကိုမဆိုင်ဘူးဆိုတဲ့ဟာမျိုးပေါ့နော်။အဲ့ပြီးရင်ခုနလိုအဲနောက်ပိုင်းတော့ဝယ်တယ်မှာ A ပါပါ။ဟုတ်တယ်။ A အခုဘာလုပ်နေလဲ။ဟုတ်တယ်။ရခိုင်ကုံတော့မယ်ကုံတော့မယ်နောက်တစ်ခုကရခိုင်ကိုလည်းဟိုကြီးဟိုကြည့်ရတဲ့လောက်တရုတ်အနေနဲ့ pressure ပေးလို့မရဘူးဘာကြောင့်မရလဲဆိုတော့ကျွန်တော်တို့ KIA ရဲ့ချမ်းမြောက်တို့ဘာတော့ဒါတရုတ်နဲ့ကထိဆက်နေတာထိဆက်နေတဲ့အခါကျွန်တော်ပေးရင်ပေးရမယ်ရခိုင်ကတော့
ဝေးရေဟုတ်တယ်စကိုင်းနဲ့အနီးစက်တာသူကဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယလောက်ပဲရှိတာအဲတရုတ်ကိုအဲ့ဒါကြောင့်ဘာကြောင့်ထုံးမြင့်နိုင်လဲပြောတာပါခုနကအင်္ဂါဂျူကလာတိုင်းအောင်ပြောတယ်သူလှန်ပြနေတယ်နောက်ဆုံးတော့ခုနကတော့ကျွန်တော်တို့တော်လိုင်းဟိုစကိုင်းဖွဲ့ပေါ့နော်ဒီဘာကြောင့်ထုံးမြင့်နိုင်လို့ဘာလို့တော့ဒါပြီးတရုတ်ကဆွေးနွေးနိုင်မဲ့အနေအထားမျိုးဖြစ်လာတယ်ဘာလို့လျှော့ပေးပါဦးဆိုပြီးတော့အဲ့လိုလုံနိုင်လုံလာနိုင်တဲ့အနေအထားပေါ့နော်အဲအဓိကတော့ကျွန်တော်တို့တော်လိုင်းရဲ့ပုံမှာအဲတက်ရောက်မှုကျွန်တော်အနေနဲ့ကတော့ကျွန်တော်အမြင်ပေါ့နော်နည်းငယ်တော့ရှိကောင်းရှိနေတယ်ဒါပေမဲ့တတင်ကပေါ့နော်ဒါပေမဲ့အဲ့ဟာကလေကျွန်တော်တို့အားလုံးရဲ့လက်ထဲမှာပဲရှိတယ်ဟုတ်တယ်အချိန်တွေအားလုံးကိုကျွန်တော်တို့ကပြောင်းလဲနိုင်စွာရှိတဲ့အနေထားရောက်နေပြီပေါ့နော်အဲ့တော့သူတို့ဘလောက်ပဲဖိအားပေးပေးကျွန်တော်တော်လိုင်းကြီးကဆက်သွားနေတော့မယ်ဟုတ်တယ်ကျွန်တော်တော်လိုင်းကြီးကရှေ့ဆက်နေတော့မယ်အားလုံးကဒီကောင်ဆောက်ပွားကြီးလိုပဲသဘောထားသွားကြအောင်မင်းအော်ချင်အောင်မင်းတို့ချန်တော့ဟုတ်မင်းအခုဘသူ့ကိုကူညီနေလဲအဲ့မင်းကူညီနေတဲ့ကောင်ကပြည်သူကိုမင်းမွေးစားတာဟုတ်တယ်သူရောနေစားတာဟုတ်လူတက်မတင်းချင်းတခိုးတမြလုံနေတဲ့စစ်တပ်ကကောင်ကိုသူကကူညီနေရလေအာရာရှင်ကိုကူညီနေရလေအဲ့တော့ကြအဲ့လိုကောင်မျိုးကအဲ့ဒါနဲ့အတူတူပဲအဲ့တော့ကျွန်တော်တို့ဖွဲ့တွေကကိုယ့်အကူလှုပ်ရှားရှိတာဆက်လုပ်လိမ့်မယ်အခုလှုပ်ရှားရှိတာဆက်လုပ်နေတဲ့ကိုပဲနေမြေတွေပို့ပြီးတော့ထင်းချုပ်လာနိုင်တယ်အခုဒါဒီမြေပြန့်ဒေသတွေဒါသခိုင်းလူမြင်တွေဒါမျိုးနေရာမျိုးတွေအထိဆက်ပြီးတော့ကြီးတက်နေကြတယ်အဲသူတို့ကဒါတိုက်ပွဲရက်ဖို့ပြောလိုက်တယ်ကျွန်တော်ကတင်တန်းနေစင်ပြလိုက်တယ်သူတို့ကဂိတ်ကိုပိတ်မယ်ဖွင့်မယ်လုပ်တယ်ငါတို့ကပိတ်တယ်ကွာပြီးရောပြောမှာအဲ့လိုမျိုးပုံစံမျိုးတွေလုပ်လိုက်တယ်ဒါတွေကဒါတကယ်တမ်းပြောရရင်တော့အဲ့နေရာတွေကိုထိန်းချုပ်ထားတဲ့သူတွေနဲ့ပဲသူကစကားပြောရမယ့်အခြေအနေဖြစ်လာလိမ့်မယ်ပေါ့နော်အဓိကတော့ဒီလိုမျိုးဒါမင်းအောင်လိုက်တဲ့အလိုတူလိုပါဖြစ်တဲ့တရုတ်ကလာပြီးတော့ဆွဖက်နေလို့လေကျွန်တော်ဒီဒေါ်လာကြီးကပြောင်းလဲသွားမှာမဟုတ်ဘူးအချိန်ဟုန်ပြပြနဲ့ဆက်ပြီးခြေတက်နေအောင်ပါပေါ့နော်မင်းအောင်လိုက်မှာကုညီတောင်းစရာနှစ်နိုင်ငံပဲရှိတယ်ဟုတ်တယ်တရုတ်နဲ့ရုရှားပဲရှားပဲရှိတယ်ရုရှားဆိုတော့ whole way မှာသူကလည်းသူတိုင်ပတ်နေတာတရုတ်လည်းမကြခင်တိုင်ပတ်လိမ့်မယ်ပေါ့နော်အဲ့ကြဘယ်လိုပဲဖြစ်ကျွန်တော်ဒေါ်လာကြီးကရှစ်ဆက်ပြီးတော့အကောင့်နေအောင်ပါပဲ DPR တွေကအထိုက်လျောက်ကျွန်တော်ကခဏတာလောက်တော့ဒါဖိအားဖြစ်ကောင်းဖြစ်မယ်ပေါ့နော်ဒေတာကန်နေလို့ဘာလို့ဒါမျိုးကြည့်ရှုရတာရှိမယ်ဒါပေမဲ့လည်းဒါကြောင့်အချိန်အဟောင်းကတော့ပြတ်သွားမှာမဟုတ်ဘူးနောက်ဆုံးသူတို့ကဝစ်ဆင်းရတဲ့နေသားတွေရောက်လာလိမ့်မယ်ပေါ့နော်ဟုတ်မှန်ပါတယ်ဗျ